အားလုံးပဲမင်္ဂလာပါလို့ယေရှုနာမနဲ့နှုတ်ဆက်ပါတယ်။နှုတ်ပတ်တော်နဲ့တစ်တပတ်ပြန်လည်ခွန်အားယူဖို့ဖိတ်ခေါ်ချင်ပါတယ်။ဒီအပေါ်ကကျွန်တော်ပြတဲ့ကောင်းစဉ်ဒီဒုက္ခအခက်ခဲပြဿနာကြုံဟာဝိညာဉ်အတွက်ကောင်းပြီးကောင်းပါ၏ဆိုတာနဲ့ပတ်သက်ပြီးတော့တချို့လူတွေလည်းအံ့ဩကောင်းအံ့ဩနိုင်တယ်နော်။ဘာလို့လဲဆိုတော့ဘယ်သူမှဒုက္ခအခက်ခဲပြဿနာမကြုံချင်ဘူးဒီလိုကြုံတာဘယ်လိုကောင်းနိုင်မှာလဲဆိုပြီးတော့စဉ်းစားတာလည်းဖြစ်ကောင်းဖြစ်နိုင်ပါတယ်။ဒီရနဲ့ပတ်သက်ပြီးတော့ကျွန်တော်ရှမကုခန်းကြီးလေးတဲ့ကတပည့်တော်တွေကြုံရတဲ့ဖြစ်ပျက်လေးနဲ့ခွန်အားပေးချင်ပါတယ်။မကုခန်းကြီးလေးအငယ်35နဲ့39လောက်ကြည့်မယ်ဆိုရင်တပည့်တော်တွေနဲ့ယေရှုနဲ့အတူသူတို့ဒီလေထဲကနေပြီးတော့တခြားနေရာကိုခီးသွားတယ်ဆိုတော့ကျွန်တော်တွေ့အဲ့ချိန်မှာလေပြင်းမုန်တိုင်းတက်ရောက်တယ်ဆိုတော့ကျွန်တော်တွေ့ရတယ်။အားနဲ့လေထဲမှာရှိတွေဝင်လာတဲ့နောက်လျှာလည်းမြုပ်လို့ဖြစ်တော့မယ့်ချိန်မှာယေရှုကတော့အဲ့ချိန်မှာပြင်နာမှာတော့အိတ်နေတော့တွေ့ရတယ်။ဒါနဲ့တပည့်တော်တွေကလည်းစိုးရိမ်ပြီးတော့သူတို့ဘာမှမတတ်နိုင်ဘူးဆိုတော့တည်ပြီးတော့ယေရှုကိုလေအားရပါရအောင်ခေါ်ပြီးတော့နှိုးပါတယ်ဘယ်လိုပြောလဲဆိုလို့ရှိရင်အရှင်ဖခင်ကျွန်တော်တို့ဒီပစ္စည်းချင်းတို့ရောက်ဒီကိုလိလိတို့စိတ်ရှိတော်မူသလားဟုရှောက်ကြတော့ဆိုပြီးတော့ကိုရောကျွန်တော်တို့ဒုက္ခရောက်ပြီးပျက်စီးတော့မယ်သေတော့မယ်ဒါကိုကိုရောကယူမဆိုင်ဘူးလားဆိုပြီးတော့တို့ကယေရှုခရစ်တော်ကိုတို့ကနှိုးပြီးနောက်ဆုံးတော့ယေရှုထလာတယ်ပြီးမုန်တိုင်းကိုငြိမ့်စေတယ်ဆိုတာကျွန်တော်တွေ့ရပါတယ်အဲ့ညမှာကြည့်လိုက်မယ်ဆိုလို့ရှိရင်မုန်တိုင်းကိုမဖြစ်အောင်လို့ငြိမ့်တန်းစွာနဲ့သွားအောင်လို့လဲကွယ်ကာပေးနိုင်တာလဲဖရားပဲဖြစ်တယ်ဖရားသူတာသမီးတွေကိုဒုက္ခဘေးဒုက္ခမကြုံအောင်လို့ကွယ်ကာနိုင်တယ်လှုပ်ပေးနိုင်တယ်ဖရားတတ်နိုင်တယ်ဒါပေမဲ့တချို့လူတွေအသက်တာမှာကြာတော့ဘုရားကအဲဒုက္ခခက်ခဲတွေကိုပြီးကြုံတာကိုလည်းကျွန်တော်တို့တွေ့ရတယ်။အဲ့တော့လောကမှာတင်နေတဲ့ကာလတောက်လျှောက်တင်းသက်တာမှာတနည်းမဟုတ်တနည်းဒုက္ခတစ်မျိုးမဟုတ်တော့ဘူး။တင်းကြုံကိုကြုံရလိမ့်မယ်ဆိုတာကိုကျွန်တော်ပြောချင်တာ။ဒါကြောင့်မဲ့ယေရှုကယောဟန်တန်မှာတင်းတို့ဒီလောကနဲ့ဆင်းရဲဒုက္ခကိုကြုံရလိမ့်မယ်ဆိုတာကိုကပြောနေပါတယ်။ပြီးလို့ရှိရင်ဘုရားကိုယ်တိုင်တည်တနာချမ်းခန်းကြီးခုနှစ်အငယ်၁၄မှာလည်းဘုရားသခင်ကကျွန်တော်တို့အသက်တာကိုကောင်းစားခြင်းနဲ့ဆင်းရဲခြင်းကိုလည်းအလှဲ့အလဲပေးတော်မူ၏ဆိုတာကျွန်တော်တို့တွေ့ရပါတယ်။ဒါကြောင့်မေဆွေတည့်တတာမှာအစဉ်ပြေစွာနဲ့တင်အသက်ရှင်ရတဲ့အခါမှာလဲအတိတ်ပဲရှိသလိုတင်ဆင်းရဲဒုက္ခခက်ခဲကြုံရတဲ့အခါမှာလဲအတိတ်ပဲရှိပါတယ်တေကြတာတစ်ခုကတော့ဒီလောကမှာတင်နေတဲ့ကာလမှာတမျိုးမဟုတ်တမျိုးတနည်းမဟုတ်တမျိုးအခက်အခဲဒုက္ခပြဿနာတင်ကြုံကိုကြုံရလိမ့်မယ်တည့်တတာမှာမုံတိုင်းအရောက်လာလိမ့်မယ်မေဆွေတယောက်နဲ့တယောက်ကိုကြုံရတဲ့မုံတိုင်းဘဝမုံတိုင်းကတူချင်းမတူကြလိမ့်မယ်တချို့လူတွေရဲ့တတ္တာမှာသူတို့ကြုံရတဲ့ဒုက္ခအခက်ခဲပြဿနာသူတို့ရဲ့မုံတိုင်းကလူမြင်တယ်ကျင်းတဲ့လူတွေကလည်းတည်တယ်တချို့ဆိုကိုယ်တော်ပြဿနာတဲ့ခါရလည်းရှိကြတယ်ဒါပေမဲ့တချို့မုံတိုင်းတွေကြတော့တချို့အခက်ခဲတွေကြလူတွေကိုပြော့ပြလို့မတင်တော့ဘူးကိုတယောက်ထဲကြိတ်ပြီးတော့ခံနေရတဲ့လူတွေလည်းရှိနိုင်တယ်ဒါကြောင့်လေဒီတရားဟောဆရာတချို့တွေပြောတယ်မှားယုံမှုပေါ့နော်လေတဝက်ပဲမှန်တာကျွန်တော်ပြောချင်တယ်တချို့တရားဟောဆရာတွေကပြောလဲဆိုယုံကြည်သူဖရာသားသမီးမှန်တယ်ဆိုလို့ရှိရင်လုံးဝအစဉ်ပြေရမယ်အောင်မြင်ရမယ်ကြွယ်ဝရမယ်လုံးဝအမြဲတမ်းချမ်းသာရမယ်ကောင်းကြီးပဲအမြဲတမ်းရရမယ်ဆိုပြီးတော့ပြောတဲ့အရာဟာတဝက်ပဲမှန်ပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုဖရာကယုံကြည်တယ်ဆိုလို့ရှိရင်ယာနှုံးပြအမြဲတမ်းချမ်းသာမယ်ကြွယ်ဝမယ်ကောင်းကြီးတစ်ချိန်လုံးခံစားရမယ်ဖခင်လုံးဝမပြောပါဘူးကောင်းစားတဲ့အခါရှိသလိုအခက်အခဲဆင်းရဲကြုံရတဲ့အခါမှလည်းပဲရှိလိမ့်မယ်မုံတိုင်းကြုံရတဲ့အခါမှလည်းရှိလိမ့်မယ်လို့ဖခင်ချိုးသတိပေးပြီးပြီးလို့ရှိရင်ဖခင်သာသမီဖြစ်လို့ရှိရင်တစ်ချိန်လုံးဆင်းရဲပြီးဒုက္ခခက်ခဲနေအများနဲ့ကြုံရမယ်လို့ပြောတာဟာလည်းပဲတဝက်ပဲမှန်တယ်ညာနှုတ်ပြီးမမှန်ပါဘူးစင်ပြေတဲ့အခါလည်းရှိသလိုအခက်အခဲကြုံတဲ့အခါမှလည်းရှိပါလိမ့်မယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့အတ္တတာမှာအစဉ်ပြေသည်ဖြစ်စေခက်ခဲကြုံရသည်ဖြစ်စေဘာကိုပဲကြုံခိုင်းပါစေကျွန်တော်တို့အတွက်ကောင်းဖို့ရန်အတွက်ကိုပဲဖခင်ကကျွန်တော်တို့ကောင်းစားဖို့ကျွန်တော်တို့ဝိညာဉ်ကြီးရကောင်းလာဖို့ဖခင်ရဲ့အကြံစီတွေပဲဖြစ်တယ်အဲ့အတွက်ကြောင့်ရှေရှာယ55အငယ်9:8-9ကိုတောက်လျှောက်ကြည့်မယ်ဆိုလို့ရှိရင်တင်းတို့ရဲ့အကြံစီနဲ့ငါ့ရဲ့အကြံစီမတူဘူးတဲ့တင်းတို့ရဲ့အကျင့်ထက်ငါ့ရဲ့အကျင့်အတိုင်းကောင်းတယ်တဲ့မူကောင်းကင်မြည်ကြည့်တဲ့အစာပေါင်းများဆိုတာမြင့်ပြီးကွာတကယ်သူငါ့ရဲ့အကြံစီငါ့ရဲ့အကျင့်ဟာလဲတင်းတို့ရဲ့အကျံစီတင်းတို့ရဲ့အကျင့်ထက်အစာပေါင်းများဆိုတာတိုင်းကောင်းပါတယ်လို့ဖခင်ကကြိုပြောထားတာပဲဖြစ်တယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့အသက်တာမှာဘာလို့မုံတိုင်းကိုဖခင်ခွင့်ပေးတာလဲတမန်တော်လည်းပဲညင်သားဆိုတဲ့မုံတိုင်းမကြုံမနဲ့တွားလို့ရပါတယ်ဒါပေမဲ့ဘာကြောင့်အဲ့လိုမုံတိုင်းကိုကြုံခွင့်ပေးတာလဲသူတို့မုံတိုင်းကြုံနေခက်ခဲကြုံတော့သူတို့ဘာလုပ်လဲဆိုတော့သူတို့လောကမတတ်နိုင်တော့ဘူးဆိုတော့သူတို့တီးတော့ယေရှုခရစ်ကိုနှိုးပြီးတော့អော်ပါလေရောဟုတ်ပါတယ်မိတ်ဆွေចန်းစာထဲမှာជីလိုက်ပါတကယ်ဒုက္ခအခက်ခဲပြဿနာကြုံပြီဆိုရင်ဘယ်ပုံကမဆိုသူတို့လောက်တာဘာလဲဆိုရင်ဘုရားဘက်ကိုလှည့်လာပြီးတော့ဘုရားကိုပြန်ခေါ်တယ်သင်ရဲ့တတ်တာမှာဘုရားဒီဒုက္ခမုံတိုင်းနဲ့အခက်ခဲနဲ့ပြုံဆွေးတာတဲ့တော့မကြလို့တင်အပြစ်ရှိလို့ခံစည်းဆိုတဲ့
ပုံစံမျိုးနဲ့ဖះပေးကြုံတာမဟုတ်ပါဘူးအဲ့ဒီအရာထဲကနေပြီးတော့အခက်ခဲဒုက္ခပြဿနာကြုံတဲ့အရာထဲကကိုရောဘက်ကိုပြန်လှည့်လာပြီးတော့ကိုရောကိုအားကိုးပြီးကိုစားဖို့ရန်အတွက်ကိုပေးကြုံရခြင်းပဲဖြစ်ပါတယ်အားလုံးသဘောပေါက်ပြီးသားဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်လူဆိုတာလေးစကပုံတော့ရှိတယ်အိတ်ဖောင်းရင်စိတ်ပြောင်းတယ်အစဉ်ပြေတဲ့ခါမှာဆိုတော့ရောင်မိတတ်တယ်ဟောဒုက္ခခက်ခဲပြဿနာကြုံလာပြီးဆိုမှပဲဖះဗမလီဖះကဲပါဆိုပြီးတော့ဖះဘက်ကိုပြန်လှည့်လာတယ်လူရဲ့စိတ်ကလူရဲ့အသက်တာအဲ့လိုရှိတယ်ဆိုတာဖះတည်တယ်အဲ့ဒီအတွေ့အကြုံမှုလို့ကိုကျွန်တော်တို့ရဲ့အသက်တာမှာဒီလိုမျိုးဘဝမုံတိုင်းအခက်ခဲပြဿနာတွေကြုံအောင်လို့ကိုဖះကအခွင့်ပေးတယ်အဲ့လိုကြုံလာတဲ့ခါကျရင်သူ့ဘက်ကိုပြန်လှည့်လာမယ်သူ့ကိုပြန်အားကိုးလာမယ်သူ့ကိုပြန်ခေါ်လာလိမ့်မယ်ဆိုတာဖះကောင်းကောင်းတည်တယ်ဒါကြောင့်ပဲတမန်တော်တွေလည်းပဲသူတို့မတတ်နိုင်တော့ဒီမုံတိုင်းထဲကနေဘယ်လိုနီးနဲ့မှမလွတ်မြောက်နိုင်ရေတွေနဲ့မြုပ်ပြီးတော့သူတို့ပျက်စီးဆုံးရှုံးတော့မယ်ဆိုတာသူတို့သိတယ်သူတို့မတတ်နိုင်ကြောင်းသိတော့ယေရှုခရစ်တော်ကိုအော်တဲ့အတိုင်းပဲသင်တတ်တာမှလည်းသင်ကြုံနေရတဲ့ဘဝမုံတိုင်းအခက်ခဲပြဿနာကျန်တဲ့လူတွေဘယ်သူမှမသိရင်လည်းပဲအဲ့ဒီအရာတွေထဲကသင်ကိုဖျားကဲ့တင်ခြင်းနဲ့သင်ကိုဖျားလွတ်မြောက်စေခြင်းနဲ့အတွက်ကြောင့်ကိုသူ့ကိုပြန်လဲကိုးစားပြီးသူ့ဘက်ပြန်လှည့်လာဖို့ရအတွက်ကိုသူ့ကိုပြန်ခေါ်ဖို့အတွက်ကိုသင်ကိုပေးကြုံတွေ့ခြင်းပဲဖြစ်ပါတယ်။ဒါကြောင့်သင်ကြုံတွေ့နေရတဲ့ဒုက္ခအခက်ခဲပြဿနာဘဝမုံတိုင်းတွေဟာသင်ကိုပျက်စီးဆုံးရှုံးသွားဖို့ရန်အတွက်ဖခင်အခွင့်ပေးတာမဟုတ်ဘဲနဲ့ဖခင်နဲ့သင်ရဲ့အတ္တတာကိုတာ၍နီးလာအောင်လို့ကိုဖခင်ကကြံစည်တဲ့အကြံစီပဲဖြစ်ပါတယ်။ဆိုတော့ကိုခွန်အားပေးခြင်းနဲ့ဒါကြောင့်မိတ်ဆွေသင်ရဲ့အတ္တတာမှာအခုသင်ကြုံနေရတဲ့ဒုက္ခအခက်ခဲပြဿနာသင်ဘဝမှာကြုံတွေ့နေရတဲ့မုံတိုင်းတွေဟာသင်ကိုဖခင်နဲ့နီးစေဖို့ရန်အတွက်ဖြစ်နေတာဖြစ်တော့ကြောင်းသင်ဝိညာဉ်အတွက်အင်မတန်မှကောင်းပါတယ်ယေရှုပြောသလိုပဲဤခွက်ကိုအကျွန်ုပ်မှဖြစ်နိုင်လို့ရှိရင်လွန်သွားပါစေတိုးတော်လဲကျွန်တော်ရဲ့အလိုတိုင်းမဖြစ်စေပဲကိုရောရဲ့အလိုတိုင်းဖြစ်ပါစေလို့ကိုရောပြည့်စုံတောင်းပါတယ်ဖခင်ကကောင်းဖို့ရန်အတွက်ကြံစီတဲ့အကြံစီဖခင်အလိုတော်ပြည့်စုံဖို့ဖြစ်တယ်ဆိုရင်ဘယ်လိုဒုက္ခခက်ခဲပြဿနာပဲလို့မုံတိုင်းမဖြစ်ပါစေကျွန်တော်တို့အသက်တာအတွက်တကယ့်ကိုပဲကောင်းမွန်သောအရာတွေပဲဖြစ်ပါတယ်တင်းအနာကတ်နဲ့ရှိရို့ဖခင်ကြိုမြင်တဲ့အတွက်ကြောင့်တင်ကိုပျက်စီးအဆုံးရှုံးမခံနိုင်ဘူးဖခင်နဲ့အတူရှောက်လန်းသောအတ္တကိုတင်းအတ္တဖြစ်စေဖို့ဖခင်အလိုရှိတယ်ဒါကြောင့်တင်ဟာဖခင်ကိုမေ့လျောသွားမှာကိုဖခင်အလိုမရှိတဲ့အတွက်ကြောင့်ပြန်လည်ပြီးတော့တင်ကိုဖခင်ခေါ်နေခြင်းပဲဖြစ်ပါတယ်ဒါကြောင့်မေဆွေဒီနေ့မှာဘယ်လိုဘဝမုံတိုင်းဒုက္ခအခက်အခဲပြဿနာတွေတင်းအတ္တမှာကြုံနေရလဲဆိုတော့ကျွန်တော်မသိတော့ညာလဲကျွန်တော်သိတာတင်းအတ္တမှာအဲ့လိုအခက်အခဲတကယ်ကြုံနေရပြီဟဲ့ကျွန်တဲ့လူတွေတော့မပြောပြနိုင်တော့တယောက်တည်းတင်ချိတ်ခံစားနေရဆိုဝမ်းမြောက်လိုက်ပါတင်းဒီမင်္ဂလာရှိတော်သူဖြစ်ပါတယ်ဤနှုတ်ကပတ်တော်ကတင်းအတွက်ဖြစ်တယ်တင်းကိုဖခင်ခေါ်နေခြင်းဖြစ်တော်ကြောင့်ဘာမှဝမ်းမနေနဲ့အားမငယ်ပါနဲ့တမန်တော်တွေလိုပဲလှေတဲ့ကနေကိုရောယေရှုကယ်ပါဆိုပြီးတော့ကိုရောဘက်ဖခင်ဘက်ကိုပြန်လှည့်လာပါတင်းဘဝမှာကြုံနေရတဲ့မုံတိုင်းတွေကိုကိုရောကပြန်လဲပြီးငြိမ်သက်ဆေးပြီးတော့ဘုရားကိုယာနုမိအားကိုပြီးတော့ဘုရားနဲ့နိကတ်စွာနဲ့အသက်ရှင်တဲ့အတ္တတင်တတာမှပြန်လဲဖြစ်လာပါလိမ့်မယ်အရောက်တိုင်းရဲ့တတာထဲမှာဘုရားနဲ့အတူရှောင်းလန်းတက်ပြီးတော့ဘုရားကိုယာနုပြည့်ကိုးစားတတ်တော်သူတွေဖြစ်နိုင်ဖို့ရန်အတွက်ဘုညင်တော်ဖျားသားရွေးမှာစားပါစေရောက်တိုင်းဖျားကောင်းကြီးပေးပါစေအာမင်